အားလုံးပဲမင်္ဂလာပါ။မီနီအထထိန်မန့်ချန်နယ်မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးညိန်ပါ။နံပါတ်3အချိန်ကိုနောက်ပြန်ရောက်သွားတဲ့အမျိုးသမီးနှစ်ယောက်။ဒီတစ်ခါတိုင်းထရာဗလာကတော့1917ခုနှစ်တုန်းကချာလော့အန်မိုဘာလီနဲ့အာလီနာဂျော်ဒိန်လို့ခေါ်တဲ့အမျိုးသမီးနှစ်ယောက်ဟာဆိုရင်ပြည်တည်နိုင်ငံရဲ့ဗာဆိုင်းနန်းတော်ကိုလာရောက်လက်ပတ်ခဲ့တယ်။အဲဒီနောက်မှာတော့ PD Trainer ဘက်ကိုအလဲသွားပြီးအပြန်လှမ်းမှာတော့ရုတ်တရက်လမ်းမြောက်သွားတာပါ။အဲ့လိုနဲ့လမ်းပြောင်းလို့လမ်းရှာရင်လမ်းငယ်လေးတစ်ခုကိုတွေ့လို့လမ်းအတိုင်းတွားလိုက်တဲ့အခါမှာတော့တုံဘက်ချုံအုတ်ထုတ်ဆောင်တာတဲ့ထူဆန်းပြီးစမ်းကြယ်တဲ့အမျိုးသားတွေကိုတွေ့ရတယ်လို့ဆိုတယ်။နောက်ပြီးတော့ကိုယ်အင်ကြီးအရှိဝတ်ထားတဲ့အမျိုးသားတယောက်နဲ့အုတ်ထုတ်အဖြူဆောင်တာတဲ့အမျိုးသမီးတယောက်ကိုလည်းတွေ့ခဲ့ပါသေးတယ်။အချိန်တော်ကြာသွားတဲ့အခါမှာတော့မိုဘာလီနဲ့ဂျော်ဒန်ဟာ1900ခုနှစ်တွေစီအချိန်နောက်ပြန်ရောက်သွားခဲ့တာပါ။သူတို့တွေ့ခဲ့တဲ့သူတွေဟာဆိုရင်1894ကနေ1993ခုနှစ်အထိနန်းဆန်ခဲ့တဲ့ပြင်တဲ့ဘရင်မှာမာရီအန်တိုနက်ဖြစ်မှန်းနောက်မှာတော့တီးလိုက်ရတယ်။ဒီအမျိုးသမီးနှစ်ယောက်ဟာတိုင်းထရာဗလာကိုရောက်သွားခဲ့ရပါသူတို့သွားခဲ့တဲ့လမ်းဟာအမှန်မတင်ဘလက်ဟိုးဖြစ်သွားနိုင်တယ်ဒါကြောင့်သူတို့ရှစ်ခေကိုရောက်သွားခဲ့ရပါဘလက်ဟိုးအကြောင်းကိုတော့နောက်ဗီဒီယိုမှာအသေးစိတ်တင်ဆက်ပေးသွားပါမယ်ကျွန်ရဲ့ channel မှာစိတ်ဝင်စားစရာဗီဒီယိုတွေတင်ဆက်ပေးနေရမို့ဗီဒီယိုအသစ်တင်တိုင်းတရားအောင် YouTube မှာ subscribe နဲ့ဘေးကနိုတီခေါင်းလောင်းလေးကိုနှိပ်ထားဖို့တောင်းဆိုအပ်ပါတယ်အဆုံးထိလိုက်ပါကြည့်ယူပေးခဲ့ကြရတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးတင်ပါတယ်ဒါဆိုနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်ပါ